1 2ဖြစ်မလား1 2 1 2ပြီးသွားတဲ့အခါ rd နဲ့ပြီးတော့1 2 1 2ဖြစ်မလားသို့မဟုတ်1 1 1 1 1 rd 1 2ပြီးတော့2နဲ့ပြန်ပုံပြီးတော့ကိုဆိုရောပြင်းဇိန်ကတော့အပြဘက်မှာရှိပြီးတော့ဝူဒီကတော့အဒီဘက်မှာရှိပါတယ်ဇိန်လေးကတော့တော်ရဲကိုဖြည်းဖြည်းချင်းနဲ့ဝင်ရောက်ပြီးတော့မှသူ့ဘာလို့လောလောပေါ်လာတယ်သူတို့ဘာမှမလုပ်တဲ့ခရီးတွေကိုသွားပြီးစားပါတော့မယ်။ဟာမလို့မဟုတ်ဘူး။ချာချာချာပြီးချာပြီးချာပြီးရ။ပြောနေရကြသေးရဲ့။ချာချာ။လောက်တာကောင်းလေ။မက်ဆီတမီတွင်ဘာလုပ်လိုက်ဒီမသိ။ဘယ်သူနိုင်မထင်လဲ bro တဲ့။ခုနကတုန်းကကြာတော့ဝူဒီကနိုင်နေတာဗျ။ဒါပေမဲ့လိန်ကြောင့်ဝူဒီကတည်သွားတဲ့အချိန်မှာသူမကနိုင်တော့အလိုလိုဈေးကနိုင်သွားတဲ့သဘောပါဗျာ။ဝမ်ဝမ်ဒီကောင်မှာကျွန်တော်လည်းကြည့်အောင်မယ်ဗျာ။ဘာလို့လဲဆိုတော့ခုနကကွန်ဘိုစောတဲ့ပုံစံစောတဲ့ပုံစံမှာအမအမကျက်လိုက်လို့လိုက်လို့အေးသူထွက်တယ်လို့ပြေးတာ။အေးဝူဒီကတော့ဘာပြောအတွေ့အကြုံပိုရှိတဲ့သဘောမှရှိတယ်ဗျာတရား။ဇိန်ကအတွေ့အကြုံမရှိရတော့ဘူး။ဒါပေမဲ့လောတဲ့ rank ရပါဘူးဗျာ။ ranking ရကြည့်မယ်ဆိုရင်ဝူဒီကတော့ပုံသားနေရပဲဆိုတော့အဲ့ပြောလို့မရပါဘူးအလေဟောမမပွေးမှာဆိုတော့ကုတော်ကျောင်းတဲ့တယောက်ကမျက်စာလေးပြစ်ပြီးတော့မခက်လုံတယ်ဗျာမထိပါဘူးနှစ်ယောက်သလုံးအေးအေးကန်းနေအမတိုင်ထိပါတယ်နောက်ကားသွားတယ်ဗျာသူကနောက်ပြန်ကန်တဲ့အချိန်မှာတိုင်တယ်ယောက်သူကန်ပြီးသူနောက်ဆုံးသွားဒီကတော့နောက်တစ်ချိန်ပြန်လဲရှင်းတန်းထောက်နောက်ချင်းနဲ့ဇိန်ကထွက်ရှိလို့လာပါပြီနောက်မှလည်းကဒီထရေးလေးနဲ့ဆိုတော့လှပနေပါတယ်။မြောင်စလုံးကဘက်တီလည်းမစားကြဘဲနဲ့သူ့ဘာသူနေတဲ့ဘက်တီကိုသွားစားပါတော့မယ်။ကောင်းတယ်အာရရအစားခံရတဲ့ကောင်းတယ်ဗျာ။ဖုံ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 ထုံဖုံသူ1 2မသုံးအောင်တော့ခရီးစားတဲ့ခါမှာကျွန်တော်ဘက်ကတည်လာတော့နားကားတယ်ကျွန်တော်ကတည်းက1 2ကောင်းဆုံးပဲကျန်တာမကောင်းကိုရောချောင်းချောင်းနေပါတယ်တောင်နဲ့တယောက်ကဝူဒီကတော့သွေးသုံးဖို့တပုံးပြောချထားပါတယ်လို့ချနေရချင်ပါပဲဖုံးဆိုဒီကောက်ပြန်ပြီးတော့ဝူဒီကပြန်နာကားသွားပါတယ်နာကားသွားတဲ့ချိန်မှာတော့ဘာမှမလုပ်တဲ့သူတို့ဘာမှမဆိုင်တဲ့မဟုတ်သွားစားပါတယ်စားရဆိုတဲ့ခါမှာတော့ဝူဒီက1600ဇိန်က1600ပဲစမ်းတော့မကွာဘူးအိုက်တန်ကအိုက်တန်ညာတော့လူပဲအိုကေအိုက်တန်တူတယ်အဲ့ဒါဒီတော့အိုက်တန်ပြောင်းသွင်းတဲ့သူကတာမောဗျဘယ်ကောင်နဲ့ကောင်တာထောက်မလဲပေါ့တန်လီရောချစ်စရာလေးပါမိအန်လီရောဒါပေမဲ့လည်း तू อ่ะချက်ခုံပါတယ်ညွှန်ကြည့်လိုက်သူ့ရဲ့2 skill ကိုသုံးလိုက်တဲ့အချိန်မှာ तू ခုံသွားတာဗျာရန်လှလူမျိုးလေးဝေးချောင်းချောင်းနေပြီချောင်းချောင်းနေပြီကွန်ဘိုလေးချက်ကြည့်မယ်ကွန်ဘိုလေးကြည့်မယ်ကြည့်မယ်ဟုတ်1 2 1 2ဟုတ်1 2 2 2 1 1သုံးပါတယ်ပြီးတော့1 2 1 2သုံးတယ် RD နေတယ်ကတော့ဟိုကဝင်လာ1 2 1 2 3ပါလေဟိုဇိန်ကကျတော့1 1နှိပ်ပြီးတော့1 2 3ပါပြီးတော့2နဲ့ပြန်ထွက်လာတယ် RD RD 3တော့တပည့်ကွာနေတော့ကြော်လဲကြော်လေဟာ Tower shields have been shattered. Catapults moving out. Okay.စားရပါမြောင်းလုံးကတော့စားတော့နေပါလေ2600 2500ဈေးကဥပါပါလေအဲ့ဒီဖန်လင်းကနေုံနေရတယ်အဲ့စကေးတခုပဲဒီကကျွန်တော်ဆိုဘလို့ဂျန်ကဲကိုဘလို့မဆော့လို့မရဘူးဘလို့ဆော့လို့မရဘူးဆိုတာဘက်တယ်ဝင်တဲ့ပုံစံရယ်အေးချနေ6ကို6ကို6ကိုတဖုံးကို6ကို6ကိုအေးလိုက်တယ်လိုက်1 2 1 2မိသွားပြီ1 2မိသွားပြီအဲ့ဒါပြန်လို့ပြန်လို့လို့မရဘူးလေเออตัวนั้นมาลาวิสกีจองจ้ะไอ้1 2กว่าได้วนมาไม่เหลือ
12 RD 12 12ဆိုပြီးတော့ချိန်လိုက်လို့ရင်အဲ့ဒါခေါင်းငေါပြောက်ပါအဲ့ဂျန်ကြီးကကျွန်တော်ဖန်နိုင်သူများတွေဖန်တာရမ်းမယ်အဲ့ခုနကပီးရပိုင်ဆိုတဲ့ကောင်ဆိုဟိုရုစီစကင်တဲ့ကောင်ရှယ်ဖန်လို့ခေါ်တာကဲနေရာဆုံးတော့သူတို့ဘာမှပြန်မလုပ်တဲ့ခရီးတွေကစားနေပါတယ်ဒါတော့ဒေါခရီးတွေပဲအဲ့ခုချိန်မှာဆိုရင်တော့ဂူဒီက3400ဖြစ်ပြီးတော့ဈေးကတော့3300 100กว่าနေပါတယ်ကဲဒီတော့ဆုံးဖြတ်ပေးမယ်ပွဲ final ပွဲလေးကိုတော့ဖြစ်ကျွန်တော်တို့မီအန်လေးနဲ့ပုံပုံမီအန်ကွန်ဘိုဆန်အမခန်းတော့ပြလိုက်မယ်3900 4100ဖြစ်သွားပြီတွေ့လားပြလာ။ဟူဒီက4100ဖြစ်နေကြမှာပေါ့3900ရှာရီအတူတူပဲတော့အချိန်လည်းအတူတူပဲ3900တုံး4300 4100တမ်းမြာညောင်းတော့မကွာတိတာโอเค4200 4400ကဲမီအန်ကွန်ဘိုဆွဲမီအန်ကွန်ဘိုက1 2 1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 
တော့ဝိုင်းနဲ့ပြန်ကန်ရတယ်နောက်ပြန်ဆိုဒါပေမဲ့အဲ့ဒီမှာနိုင်ရန်ခံနေတာတို့ဘေးဆောင်းသွားတာလို့ဆိုလို့ရှိရင်တော့ကုလိုချင်းတဲ့ဘက်ကိုပြန်မရောက်ဘူးကြာအဲ့ဒီခုပဲရှိတယ်ဘယ်ကန်ရတာချောင်းဘူးခတ်တယ်ဒါပေမဲ့ချောင်းထဲ crowd control သူကပုံရတယ်သူရဲ့ level 2ကတွေ့တတ်တယ်အာ crowd control နဲ့ cc လဲပေးတယ်တကယ်တော့ဟိုဘက်က cc ပေးလာတဲ့ခါ2နဲ့လည်းပြန်ခုံလို့ရတယ်ချောင်း scale ဆိုလို့ရင်ချောင်းက scale 1နဲ့ပြီးတော့2နဲ့ပြန်ထောက်တာသူအခုနေမထီဘူးစတန်မမိဘူးသူခုံနေချင်းဒါမဲ့ဘာနဲ့ခေါင်းလဲ2နဲ့ဝင်1 2 all do i 1 2 1 1 1 1 3 2 1 2 3 တော့မဟုတ်ဘူးအေးပြီလား what a pain 1 1 3 ਨੇ ဒီတော့သူတို့တွေ2 1မသုံးသေးဘူး2 1 3လိုက်လို့ရှိရင်တိုင်ထဲကိုကန်ထဲလိုက်ရင်ရပြီလေ2 1 3လိုက်လို့ရှိရင် red team has destroyed a tower 2 1 3လိုက်ရင်ရပြီလားခုနကဥစား2 1ဆိုရင်နိုင်အလေ2 1ဆိုနိုင်ပြီကျွန်တော်ကတော့ဒီကောင်မfavorite hero မှာပါလို့တိုက်ကျွန်တော်ကြည့်နေတာတည်ရွေးတည်နေလို့ brand ကိုလာမဆော်ရေးဘူးကိုဒီကဘရိုမိုနာချုံနဲ့ပိတ်ယူရငေးရတော့တယ်ပဲကဲဘာအဲ့ဒါနဲ့ဆက်ထားပြီးသွားရင်လဲဆိုတော့ဒီကောင်ကတော့ active item ပြင်သွားပြီအာဇိန်းက defend အရင်ထည့်တယ်ဟိုကကြတော့ဝူဒီကကြတော့ defend မထည့်ပဲနဲ့အဲ့ဒီ item ကိုအရင်ထည့်တယ်ဆိုတော့ damage ကတော့နည်းနည်းကွာပါယူဒါပေမဲ့ဟိုဇင်းရတစ်ဖက်က defend physical defend ထည့်ထားတယ်ပေါ့နော်ဆိုတော့အဲ့နှစ်ခုနည်းနည်းကွာကြည့်ကြမယ်9,600 6,100 200,000 Okay ပုံစံဒါပဲမေယံကွန်ဘိုအစွမ်းအမခန်းမေယံကွန်ဘိုအတုံးကြောင်းတုံးမမြည်ဘူးလားမေယံကနောက်တစ်ချက်ပေါက်ခနောက်တစ်ချက်ပေါက်ချီမချီတောင်းလိုက်ထွက်သွားမယ်ဘူဒီ1 2 1 2 1 2ကန်နေဘူဒီပြန်ကန်လိုက်တယ်လာတော့ဒီပွဲလေးကဒီပွဲလေးကြည့်လို့ကောင်းပြီးတော့မှအာ CAO CEO ဆိုတဲ့ပွဲလေးကြည့်ကောင်းရိုက်ရတယ်အဲ့ဒီကွဲ scale လေးပေါ့ဗျာကဲစိန်က6500 6800 300ကျော်နေပါသေးတယ်
ရှာတယ်ရှာမယ်ရှာမယ်ဖွေးမယ်စီးပွားရေးကြီးကောင်းနေအောင်ရှာထားမယ်အတန်ငါတစ်ဖက်ဖက်နဲ့ငါတို့လိုကောင်းနေတယ်ဆရာကြီးကလုံးအဲ့ရတိတ်ထူပြန်ဖုန်းဒါပဲဖူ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 ပပပဆဆအဝတ်2 1 2 1နဲ့လှုပ်လိုက်လို့ရှင်ဝမ်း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 အတီပူမီဝမ်းဝမ်းနဲ့လှုပ်ကြိုက်အာကိုနငါဥစားကတူးနေတာမသိဘူးဗျာသူဝေးသွားတဲ့လိုက်တယ်အကောင်စပယ်ဝင်ရလိုက်ထူမဲ့သူလက်တင်ပြီးတော့တိုင်ထဲမှာဆိုကဲဘယ်သူသာဝိုက်လဲ9600ခဏတော့ငါတရားများတရားပြေကွာတော့လေ။မိအဲ့ဖနောင်းနဲ့ပေါက်ချက်ကဖတ်ဖတ်ဖတ်။တန်လေးရယ်ပါသေးတယ်။အော်အော်အီအော်အီအာဆိုပြီးတော့ဟေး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 ဖုန်းဖုန်းအာအဲ့မိုးသေးလေးတိုင်ကြီးဆိုတော့ပတ်သွားတယ်လေ။အာစိတ်စိတ်နောက်နည်းပြဆုပ်လာနောက်နည်းပြဆုပ်လာတူเอ้ยลงไล่พี่ต่ายชื่อมาวนหลุดออกมาต่ายชื่อมาเนี่ยวนหลุดออกมาบลูทีม has destroyed a tower วูดี้วูดี้วูดี้ซ่อราတော့เซ่ဖြစ်တယ်ဈေးอ่ะကျတော့ဈေးอ่ะလည်းကောင်းပါတယ်ကဲ family လေးကိုကြော်ပြီးစားပြီးကြော်ခွတ်စားပြီး Red team has destroyed a tower ကဲဒီဘက်က family လေးကိုတော့ပြီးနောက်တဲ့ချိန်မှာမရှိတော့ပါဘူးကဲ family လေးကိုမကြောက်လို့ပြီးဒီဘက်မှာဈေးရှိနေတယ်ဒါမဲ့လည်းနှစ်ယောက်သားကကိုရီးယားလွဲနီးလေးလွဲပါတယ်အရင်ပြေးပါတယ်ပြေးပါတယ်ကဲကဲကြက်အပြင်ရောက်ဆိုသွားတယ်ဟုတ်ပြတ်တစ်ဖက်ကကြီးတယ်ဖက်ကကြီးတယ်ဟုတ်အဲ့ပြီးတော့အာဒီဖွင့်တယ်ပြေးတယ်ပြန်လှုပ်တယ်ပြန်ရိုက်တယ်ဖောက်ရဘူဒီရိုက်ရည်ပဲဖနောက်နဲ့ပေါက်လိုက်ပဲခံနေရပါလားအဲ့ဒါတူတူဝန်လေးလှုပ်လိုက်ရင်ပြီးသွားပြီပွဲစဉ်ကကျွဲပြန်ပြလိုက်ဘာလို့ပြုလဲမျက်စိတမိတ်တွင်မှနေအဲ့မျက်စိတမိတ်တွင်မှနေတူဝန်လေးကို Red team has slain an enemy မျက်စိတမိတ်တွင်မှနေတက္ကသိုလ်တိုင်ဝတ်တူတွေကမျက်စိတမိတ်တွေကနေဖြစ်သွားပြီဖနှောင်းပေါက်တာကဝူဒီဖနှောင်းပေါက်တာကိုပိုခံရတယ်နော်ဈေးကဖနှောင်းတော့မပေါက်နဲ့ဈေးဖနှောင်းနာနေတယ်ဟိုဘာဖြစ်ဖြစ်သွားဖြစ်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 ကုန်သွားပြီ3 1 3ဖြစ်သွားပြီဈေးက1ဖြစ်ပြီးတော့ဝူဒီက3 Red team has destroyed a towerကဲဈေးရတော့အမမခံတော့ဘူးဒီတစ်ခေါက်တင်လို့ရှင်အာဒီဖွင့်တယ်ပြောတာအာဒီဖွင့်တယ်ပြောတာဟုတ်တယ်အာဒီဖွင့်လိုက်လို့ရှင်လို့ရှင်သူကသူ့ရဲ့ scale 1နဲ့သူကဟိုအပိုတော့ထက်ရတယ်လေအာဒီဖွင့်တယ်ပြောတယ်အာဒီဖွင့်တယ်ဆိုတာဘာတွေဖြစ်ဖြစ်သွားတာအဲ့ဒီလိုဆက်กว่าวะพี่ล่ะสรอกวูดีก็ 1,200 สรอกกว่านี่ฉองก็แกนไอ้ฮีโร่อ่ะพนองเนี่ยได้จนเราก็บาเร่
ဖနောင်းကချောင်းကဖနောင်းတော့ဖြစ်ကုန်ပြီဖနောင်းနဲ့ပေါက်တယ်ချောင်းချောင်းနဲ့ပေါင်းပြီးတော့ဖနောင်းကဖြစ်သွားချောင်းကနောက်နဲ့ကန်တယ်သူကကျတော့ဖနောင်းနဲ့ပေါက်တာကြီးပဲမဟုတ်သူရဲ့2 3မျိုး1 3ရင်းနဲ့နောက်ကိုပြန်ကန်တယ်အဲ့1 2 2 3မျိုး1 3လိုက်လို့ရှိရင်ကွာတိုင်နဲ့ရောက်သွားတယ်အဲ့ပြီးတော့မှ1 1ဆိုရိုက်တယ်အာတီဖွင့်လိုက်တွင်းပြီးတော့မှ1 2ဆိုရိုက်တယ်ပြောတာတွေ့တယ်နော်ရှယ်ပဲအနှစ်ပဲကဲ item 2လားချက်ဆိုးတယ်နော် item ကတယောက်က edit item မထည့်ဘူးဈေးက edit item မထည့်ဘူးတယောက်က edit item ဖွင့်ပြီးရိုက်တာ defense ကတူတူပဲချက်တိမိတယ်ဦးဒီဖနောင်းနဲ့ပေါက်တာမလွယ်ဘူးနော်ဦးဒီဖနောင်းနဲ့ပေါက်တာကျန်တယ်မြေကြီးတော့နေဦးတော့ချက်ကြည့်လိုက်မြေကြီးတော့နေအဲ့လေဝင်နေစကားပြောသွားကြီးဦးရီရလက်တက်မရဘူးဘာလို့နင်းနေတက်လို့ရှင် 1 2 bro တရေးထိလိုက်အောင်ဟိုနဲ့ကံပြီဆိုပြပြောရတာလေတော့အေးပါဆိုတာ 1 2 1 2 party 2 2 1 1အဲဒါမျိုးကွန်ဘိုတွေကိုကွန်ဘိုတွေအဲ့လိုမျိုးဖြစ်နေရလက်ကတော့မရဘူးကြာ 1 2 1 1 1လာရဲ1ဆိုတွေ့လိုက်ရပါRed team has destroyed a tower. Okay, you got a charm. ဒီဟာစားလို့အရပြရပြီကတကားပြီဆိုတော့ Family နဲ့တာသွားမယ်။ Woody က14000 12000ပါလေ။အဲ့ဒီမှာ idea ဒီမှာဈေးကဒီ idea နဲ့ပဲဆိုတာနော်သူကလည်းသူ့ရဲ့ဟိုဟာ strategy လေးရှိတယ်ဒီ sheet တက်တဲ့ idea လေးဦးဒီကကျတော့ဦးဒီကလည်းပုံမှန်ပဲဒီဒီ edit idea damage နဲ့ဟိုကကျတော့ sheet နဲ့ဆိုပါညီဝိုင်းไล่เลย1 2 โอ้พี่2เนี่ยปีတော့2เนี่ยปีတော့พอเปลี่ยนเปลี่ยนย้ายတယ်เปลี่ยนย้ายတယ်အမ1โอ้ sorry อ่ะ2เนี่ยချက်ခုံွားလာထိုင်ဆောင်နေတယ်။ तू ကထိုင်နေလို့ရှင်3စက္ကန့်တာ3စက္ကန့်တာ4စက္ကန့်တာကြာပြီးသွားလဲဆိုလို့ရှင်ဟိုမုတ်လေးတွေစားပြီးတွေးပြန်ဖြစ်ရတယ်။အေးပြန်ရမလို့ပေါ့ဗျာ။ဟိုဟိုမြေတော့အေးဒီပြီးတော့မှပြီးတော့မှအတိတ်အညာဖွင့်မယ်။အဲ့ဒါမဖွင့်သေးဘူး။ Red team killing spree.ဒီကရှုံးပေးသွားပါတယ်ဆိုတော့ဒီတစ်ခါပထမအဦးဆုံးကြီးကျွန်တော်ရဲ့ channel မှာ live လွှင့်တဲ့ universal grand final 1 by 1မှာတော့ဇိန်ဝူဒီကတော့နိုင်ရရှိသွားပြီးတော့မှဇိန်ကတော့ပြိုင်ပွဲတင်းတယောက်အနေနဲ့ပဲနောက်ကိုအောင်မြင်သွားနဲ့ထွက်ခွာသွားပါတယ်ဆိုတော့ဝူဒီကိုကျွန်တော်ပဆန်ငွေ1000ပန်းပြီးတော့လွှဲလိုက်ပါခင်ဗျာလွှဲလိုက်ပါခင်ဗျာဆိုတော့ပေါင်ပြီးကြတော့အများကြီးကျေးဇူးတင်ပါတယ်ရှုံးနေနိုင်တဲ့သဘောမဟုတ်ဘူးပေါ့နော်ဒါတော့အပျော်ပါပဲအာဒီလူတွေကလည်းကျွန်တော်တို့ group တွေကတင်းနေရလူတွေပဲ
ဆိုတော့ပစံငွေကြီးဆိုတော့ဆူချတဲ့သဘောလေးနဲ့ပြောတာဒါပြန်ဟိုပြန်ဆိုင်တော့မဟုတ်ဘူးပေါ့နော်ဟိုအချင်းချင်းပညာဖလှယ်ရတဲ့သဘောပေါ့အဲ့တော့ဒုနည်းအောင်ဆိုလည်းနောက်ပိုင်းလာပြန်လာပြန်လို့ရတယ်အခြားသူတွေပြန်ကျင်တယ်ဆိုလည်းရတယ်